နင်းနင်းခန့်ကပတ်တဲ့မှုနဲ့ပတ်တဲ့လို့အတိဆုံးတယောက်ကတော့ကိုစားကနာပေါ့ဒီကိုစားကနာပြည်သူတွေကိုပြည်သူတွေရဲ့နှလုံးကိုရှင်လန်းရှင်လန်းစေတဲ့နင်းနဲ့နိုင်ငံရေးစည်းရုံးမှုတွေလုပ်ခဲ့တာပဲအဲ့တော့နေကောင်းရဲ့လားမတွေ့တာကြာပြီမှန်ပြီကောင်းပါတယ်ဟာအဲ့တော့ရမ်းပါတယ်နော်ကျမအောင်နဲ့နေတယ်နော်ရှောက်မလဲရှောက်မလဲဦးနော်ရောအဲ့တော့ကိုစားကနာအခုဒီအချိန်မှာဒီကိုဗစ်ရဲ့ကန့်သတ်တွေကြားရရနေပြီးတော့ကိုယ့်ရဲ့အမှုပညာအင်အားတွေကိုဒီနိုင်ငံရေးအတွက်ဘယ်လိုပုံစံနဲ့ထုတ်သုံးတာအချို့ရောက်ဆုံးလို့မြင်ပါလဲဒီလိုအနေဟာအရင်ဆုံးတော့တတိယချုပ်အနေကတော့ပါလေဒီအနေဟောနောက်ဆုံးအေဂျာပါစီဟာကျွန်တော်တို့ကရုပ်မြင်သံကြားနဲ့ကြီးခဲ့ရတာဟုတ်ဆိုကျွန်တော်တို့စပြီးတော့ရုပ်မြင်သံကြားမှာအိဆာကားရတို့ကျွန်တော်တို့ကတဆင့်ကျူတွေးတာဘာဆိုကျွန်တော်တို့ဒီလေးရိုက်ပြီးတော့ဒီလေးပြိတ္တကကြီးမှာမဟုတ်ကျွန်တော်တို့ကစတူဒီယိုဟုတ်အဲ့တော့အခုလဲကျွန်တော်တို့ကဒီလိုပဲမီဒီယမ်တစ်ခုသုံးရအောင်အဲ့တော့တဆင့်ကျူဒီပြိတ္တစီကိုဘယ်လောက်ရောက်သွားနိုင်လဲဆိုတော့ကျူစဉ်းစားပြီးမှကျွန်တော်တို့လုပ်ရပါတယ်အဲ့တော့အခုဟိုကျွန်တော်ကိုယ်တိုင်ကဟုတ်စေရုံနဲ့တုံးလေးကတက်ပြီးတော့ခဏခဏခွဲတော့ကျွန်တော်မှတ်ထားလိုက်အချိန်မီကျွန်တော်ပေးနိုင်တယ်ဒါဆိုရင်ကျွန်တော်တယောက်တည်းတော့မရတော့ကျွန်တော်ကိုဝါးတယ်ထားခဲ့အဲ့တော့ဟုတ်ကျွန်တော်မျိုးဆက်အခုဆိုရင်2020မှာဒါအငိတ်တွေမှာပါတဲ့ဇွဲအဖွဲ့ပေါ့ဇွဲအဖွဲ့ဆိုတာနောက်ဆုံးစရုပ်ထမြောက်မျိုးဆက်ဖြစ်ပါတယ်ဆိုတော့ဟုတ်ကျွန်တော်2015မှာဒီလီဗီ2020မှာဇွဲအဲ့တော့ဒီမျိုးဆက်တွေကကျွန်တော်ကူစားကျွန်တော်မလုံနိုင်တော့တဲ့အခါမှာသူတို့လုံပါလိမ့်မယ်။ဒါကျွန်တော်သူတို့စိတ်ကြီးလက်လိုက်ထည့်နေရတယ်။ဟုတ်။ဘာလို့ကျွန်တော်ထောင်ထဲမှာလည်းအဲ့ဒီအတွေ့ရတယ်ဒီ။ဟိုကချိန်မွေးပေးပါနိုင်ပြီဆိုတော့။ဟိုအဲ့တော့ဆရာဆိုတော့ကျွန်တော်စိတ်ကူပေးရတယ်။ဆိုတော့ကျွန်တော်အဲ့ဒီတော့လည်းတွေ့တယ်။ဟာမဖြစ်ဘူးလို့ကျွန်တော်ဟိုကျွန်တော်မျိုးဆက်ထားခဲ့တယ်။ရမောင်စုမျိုးဆက်ကလည်းပြောချင်ဘူး။ဒုတိယမျိုးဆက်ကတော့အကုန်လုံးတော်တယ်တော့ခုကိုကြရတယ်အဲ့ဒီ။တော့ကိုကိုပြီးတော့ ABS ရဖြစ်သွားတယ်တတိယမျိုးဆက်ကတော့ဒီလေးပြီးအခုတော့ဒီနှစ်မှာစူပွဲပေါ့ဆိုတော့သူစိတ်တယ်ကျွန်တော်အဲ့နိုင်ငံရေးနဲ့အမှုပညာတခါလေရောထည့်ပြလိုက်ဘယ်လိုလုပ်ရောထည့်နံပါတ်1ကတော့အရင်ကျွန်တော်တက်ကသူတို့လည်း feeling ရှိပါတယ်အဲ့ feeling ကိုကျွန်တော်သုံးချမှာတော့ဟိုဒီလေးဒီဆိုရင်သူတို့ကဟိုအဲ့ဒီလိုနေပြန်ကြောက်တယ်တစ်ဖက်မှာကျွန်တော်ကဟိုသူတို့လုတ်ချစိပေါက်လာအောင်မင်းတို့ဒီလာကနဲ့ဘလို့လုတ်လောက်ပါလေအဲ့ဒီအချိန်ကကာလတော့မင်းတို့လုတ်ရတဲ့အလုပ်နဲ့မင်းတို့စားရတဲ့အစားနဲ့မကမိဘူးအဲ့ဒါကကျွန်တော်ဖြည်းဖြည်းချင်းနှဲ့သွင်းရတာနောက်ပြီးတော့မှကျွန်တော်ကစားရီဖတ်ပြရတာသူတို့ဒီကောင်းလေးစားဖတ်ပြင်းလို့ကျွန်တော်စားဖတ်ပြအခုနောက်ဆုံးမျိုးဆက်ကတော့ဟုတ်စားတာအောင်ဖတ်တယ်ဟုတ်ဆိုတော့ကိုတက်လာကိုစားစင်ကအရင်ကစားဖတ်ပြရတယ်ဆိုတော့ဘယ်လိုစားရီဖတ်ပြအဲ့ဒီအဲ့ဒီကဟိုသူတို့ကျွန်တော်ဟွာလေ2000ခုနှစ်လောက်ပါ2000နှစ်ကျွန်တော်လည်းပိတ်ခံထားရတဲ့ချိန်ဆိုတော့အားနေတာဟိုကျွန်တော်ဆိုတော့အဲ့ဒီကဟိုအဲ့ဒီဟိုတူတူပြောရင်တော့အရေးဆုံးစဖတ်ပြရတာကတော့အမှုပညာနဲ့ပတ်သက်တာဖြစ်တာမိတော်မာတို့စာအုပ်တွေပေါ့ဒါအငိမ့်ကဒီလိုရှိတယ်လူရှင်တော်တွေကဒီလိုရှိတယ်သူတို့လည်းဝါသနာပါတယ်ဟာပေါ့အဲ့ဒီကနေမှကျွန်တော်တစ်စစ်တက်သွားတဲ့အခါကျတော့မှဒေါက်တာမောင်မောင်စာအုပ်တို့မြန်မာသမိုင်းတွေကအကြောင်းတွေသူတို့ပြန်ပြီးတော့ကျွန်တော်ဟိုရှင်းပြဆိုတော့တဖြည်းဖြည်းချင်းတော့လောက်ပါတယ်ချက်ချင်းတော့မရပါဘူးဟိုတီလေးသီးတော့မှကျွန်တော်ထင်တယ်3နှစ်လောက်ကျွန်တော်တို့ကျွန်တော်အိမ်ပါဘူးစခန်းသွင်းပြီးတော့ထားတာအဲ့လိုကျော်တော်တော်လောက်ပါတယ်သူတို့အခုဆိုလဲဆိုပြန်ဆိုအဲ့ပါကျွန်တော်အိမ်ပါပဲအခုထားတာသူတို့အခုနောက်ပိုင်းကပို့ပြီးတော့စာဖတ်လာတယ်လို့ပြောတယ်ဟုတ်လားခုကခုကပြောအရန်သူကလည်းအခုဒီနောက်မျိုးဆက်ကနောက်ဆုံးမျိုးဆက်ပေါ့ဇွဲဖွဲ့ရသူတို့အကုန်လုံးအစားတော်တော်ဖတ်တယ်ဟိုဘူးကျွန်တော်အိမ်မှာရှိတဲ့စာအုပ်စင်အားတွေသူတို့ကြိုက်တာယူပါကျွန်တော်ပေးထားတယ်သူတို့တအားဖတ်ပါတယ်အဲ့တော့အခုဒီဇွဲအဖွဲ့ကစာဖတ်တန်တာလားဒါမှမဟုတ်သူတို့မျိုးဆက်ကစာဖတ်တန်တာလားဘာဖြစ်လို့လဲဆိုတော့အခုဟာဒီနိုင်ငံတွေမဟုတ်ဘူးပေါ့နော်ကမ္ဘာနှံပြားမှာဆိုလို့ရှိရင်ဒီအားလုံးကဖုန်းလေးတွေပေါ့နော်ကင်တာနဲ့အများစာအုပ်ဖတ်တဲ့အတွေ့အကြုံပူပြီးကြားလာတယ်လို့ကြားတယ်နောက်တော့တခုအသိရင်လို့ရှိရင်မြန်မြန်နဲ့လည်းညှို့လွတ်နေခါတောက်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 နဲ့ကိုတူလူချင်းနဲ့အဖြေလေးကိုပဲတုံးလိုက်ဟိုတောင်းလိုက်တာပေါ့နော်တိတ်ပြီးတော့စာလေးလိုက်ဖတ်တယ်ဟာမလုံကြဘူးလို့ကြားတယ်အဲ့တော့ဒီဇွဲအဖွဲ့က
ဒီအဖွဲ့ထဲမှာပါတဲ့ဖွဲ့ဝင်တွေကစာဖောက်ဝါသနာပါတာလားသူတို့မျိုးဆက်ကဝါသနာပါတာလားဘယ်လိုထင်လဲအဓိကကတော့သူတို့မျိုးဆက်ကဝါသနာပါတာဟုတ်အရင်တော့ကျွန်တော်တို့မှာယတ္တစာပေအားနေတဲ့အချိန်မှာသူတို့ကယတ္တစာပေဘက်ကိုတအားအာတန်လာကြတယ်အဲ့တော့သူတို့အာတန်တဲ့စာအုပ်တွေကိုကျွန်တော်ထားပေးတယ်အထူးသဖြင့်တော့သူတို့ကဘာသာပြန်ဝတ္ထုတွေကိုပို့ကြိုက်တယ်အဲ့တော့ကျွန်တော်ဘာသာပြန်ဝတ္ထုတွေပေးဖတ်တယ်ကျွန်တော်အများကြီးပဲဆရာစုသိန်းတို့ဆရာဒီမော်မြင့်တို့အဲ့စာအုပ်တွေကိုကျွန်တော်ထားပြီးတော့သူဇာတ်လမ်းတွေပါအဲ့ယတ္တစာပေကိုသူတို့အများကြိုက်ကြတာပေါ့အခုနောက်ဒီအကြီးတော်တို့ဘာလို့လဲသူတို့ကြိုက်တယ်ဆိုတော့ဟိုသူတို့ကြိုက်တဲ့ဟာကိုကျွန်တော်အရင်ချပေးရတာပါကျွန်တော်ယူတာမဟုတ်ဘူးသူတို့ယူတာအဲ့သူတို့ကတော့ပို့ပြီးတော့ပတ်တယ်နောက်တော့ဒီဟို internet ထဲမှာအကုန်ရှာလို့ရတာမှန်ပါတယ်ဒါပေမဲ့ internet ထဲမှာဟိုသူတို့ယတ္တစာပေရှာလို့မရအရသာမရှိနိုင်ဘူးနောက်ဟာတာမရနိုင်သူတို့ဆိုတော့သူတို့လူကျင်တဲ့ဟာတာကိုသူတို့ကလူဘဝတည်းရှာဖို့အတွက်ကဒီစာအုပ်တွေပဲရှိတာဟုတ်ဆိုတော့ဒီဆရာနေဝိမိဟာတွေပတ်တယ်သူတို့ရှိရတယ်ဆရာကြီးဥပ္ပေဝိထုတို့တွေပတ်တယ်သူတို့ရှိကြတယ်မသိရင်သူကျွန်တော်ကလာမေးတယ်ဆိုတော့ဒီမျိုးဆက်ကနေတဲ့ပုံပတ်တယ်တဲ့အဲ့တော့ဆိုစလုံးကကိုစားရလာပြောတာပေါ့နော်။ဟိုစိတ်တွေကိုဆွဲဆောင်ရတယ်ပေါ့။စိတ်တွေကိုဆွဲဆောင်ရဆိုတကယ်ဆိုတော့စီယုံရေးရထားပါပဲ။နိုင်ငံရေးရစီယုံရေးရတယ်။အဲ့တော့ဒီကိုဆွဲဆောင်တဲ့ဆိုစိတ်တွေအကြောင်းတိမှလည်းဆွဲဆောင်လို့ရမယ်လေ။အဲ့တော့အခုအချိန်မှာဆိုလို့ရှိရင်ဒီရွေးကောက်ပွဲကနေလာတဲ့အမြပြည်သူတွေကဘာတွေကိုအဓိကအလေးထားတယ်လို့မြင်လာလဲ။ကျွန်တော်တို့မြင်တဲ့ကျွန်တော်တို့ရဲ့ဟိုပတ်ဝန်းကျင်မှာမြင်နေရတဲ့လူတွေကဟိုလူမျိုးသုံးမျိုးလောက်ပွဲနေပါတယ်။ဘာလို့ဆိုတော့ဟိုတမျိုးကတော့ဟိုကျွန်တော်เนี่ยအနည်းဆက်ဆုံးမှာရှိနေတဲ့တမျိုးကတော့လုပ်ဖို့လုပ်ရမယ်ဒါကတော့ဒါကျွန်တော်တို့ကနိုင်ငံရေးတရားယူနေတဲ့ယူပဲပေါင်းနေတာဆိုတော့အကုန်လုံးကဟိုငွေချင်းချင်းချင်းတွေပဲအကုန်လုံးကပါတီတိုင်းမှာပါနေတယ်ဆိုတော့တို့တွေကဒီအချိန်မှာလုပ်ဖို့လုပ်ရမယ်နိုင်ငံရေးကနံပါတ်1နိုင်ငံရေးကနံပါတ်1နောက်တော့ဆိုတာအမှုပညာသမားတွေကျွန်တော်လည်းပေါင်းနေလို့တို့ကပတ်စံကနံပါတ်1စီးပွားရေးကနံပါတ်1တို့လုပ်ချင်တာစီးပွားရေးပဲအဲအမှုပညာသမားတွေအဲ့တော့ကျွန်တော်ကိုယ်တိုင်သွားဆရာဘူးဖြစ်တဲ့အတွက်သွားဆရာဘူးလောကကြီးတဲ့ကျွန်တော်ပေါင်းရတယ်။အဲ့ဒီလူတွေအားလုံးကြပြန်တော့သူတို့ကဘာဖြစ်သွားလဲဆိုတော့ဒီရွေးကောက်ပွဲကြီးကိုပြင်ပစံတယ်။အောင်အောင်မြင်မြင်ပြီး energy ဆိုရနိုင်မတို့လုံးဆရာတွေတပုံကြီးကြံနေတယ်။အဲ့သူတို့စိတ်မှကြတော့တခါ impedan ပညာတတ်တဲ့လူတွေကတခါပြောင်းငှားတယ်။နိုင်ငံရေးကိုပိုးစိတ်ဝင်စားလာတယ်။ကျွန်တော်ပတ်ဝန်းကျင်မှာတော့နိုင်ငံရေးစိတ်ဝင်စားတဲ့လူတန်းစားနဲ့ရတယ်။ပတ်စံစိတ်ဝင်စားတဲ့လူတန်းစားတရက်နဲ့သုံးရက်ရှိပါတယ်အဲ့ဒီလိုကြိုက်တာတွေတော့ကျွန်တော်တို့လိုက်လိုက်လုပ်ပြရတယ်။ဟုတ်နိုင်ငံရေးစိတ်ဝင်စားတာနှစ်ယောက်ဆိုတော့ပိုကောင်းတာပေါ့။ဘာလို့ဆိုတော့နိုင်ငံရေးစိတ်ဝင်စားတဲ့ဘက်ကများတော့ပေါ့နော်။နောက်ဟိုကိုစားပြောတာကအဒီသုံးသပ်လိုက်လို့ရှိရင်ပထမအုပ်စုကတော့နိုင်ငံရေးကိုနည်းနည်းပို့ပြီးတော့ဟိုရေတို့ပို့ပြီးတော့စိတ်ဝင်စားမှုရှိပြီးတော့တတိယအုပ်စုကတော့ရေရှည်ကိုပို့ပြီးတော့ကြည့်တယ်ဆိုတော့သဘောလေးလိုပဲဖြစ်နေပါတယ်။ဟုတ်ပါတယ်။အဲ့တော့သူတို့ဆွဲဆောင်တဲ့နေရာမှာပုံစံတူနဲ့ဆွဲဆောင်လို့ရလားတမျိုးစီဆွဲဆောင်လားဒီတော့အောက်စုမရဘူးနေဟိုနိုင်ငံရေးစိတ်ဝင်စားတဲ့အောက်စုနဲ့စုတဲ့မှာခုနဟိုဒီပညာတတ်အတိုင်းဝိုင်းလို့ပြောရမယ်လူတွေပေါ့အဲသူတို့ကြာတော့သိပ်မခက်ဘူးအဲသူတို့ကဖူကူယာမားနဲ့လေသူကပတ်ဘူးလေအဲတော့ကျွန်တော်တို့ identity အကြောင်းပြောပြီးတော့လေ CEO ရရသူတို့ဟိုလူတွေကြာတော့ activist များတော့နည်းနည်းတော့ hot တယ်အဲဒါခါတလေကြာတော့ဟိုကျွန်တော်တို့တော့မှဒီ energy အကြိမ်ပဲရိုက်ရင်ကျွန်တော်စေးရင်စေးတာကိုသူတို့ကဟုတ်ပါဒါကြတော့အစဲခံတယ်ဟိုပြောပါတယ်ဆဲရတာပေါ့အဲ့တော့သူတို့ကြာပဲကျွန်တော်ပြေးလဲအောင်ပြန်ရှင်းလို့ရတယ်အဲ့အလဲကောင်တကြောကဟိုစီးပွားရေးပဲမဆန်လွင်ဘာမှစိတ်ဝင်စားဘူးဆိုတော့တကြောကတော့တော်တော်လေးဟိုကျွန်တော်တို့ပြောယူပါတယ်အဲနည်းနည်းလေးဟိုညှိတော့ညှိရပါတယ်သူတို့ကြိုက်တာကိုများများပေးပြီးတော့ဟို85ရာခိုင်နှုန်းလောက်သူတို့ကိုကျွန်တော်တို့ပေးပြီးတော့ကျွန်တော်တို့ကအตาလေးနောက်ကလိုက်ပြီးတော့လုပ်ပါတယ်အဲ့ဒါဆိုရင်တော့အဆင်ပြေပါအဲ့ဒီပိုက်ဆံနဲ့ပတ်သက်လို့တခုပြောချင်တယ်အဲ့ဒါတော့အဒီကောင်းတတိယလားနှစ်ပေါင်းတော်တော်ကြာပါပြီနှစ်ပေါင်းတော်တော်ကြာပြီဆိုတော့အဒီနယူးယောက်မှာတူတာနယူးယောက်မှာဆိုတော့ဘယ်လောက်လောက်ကြာကြာမင်း90လောက်တောင်ရှိပြီနှစ်90လောက်တောင်ရှိပြီအဲ့ဒီတုန်းကနယူးယောက်မှာရှိတုန်းမှာဟိုဒီသူတို့သတင်းစာကြီးတခုထဲမှာဖတ်ဖူးတယ်သူတို့ရဲ့အဲအမေရိကန်မှာတော့တိတ်တော်ဩဇာရှိတဲ့သတင်းစာကြီးတွေမှာသူတို့စစ်တမ်းတခုကောက်ထားပေါ့နော်စစ်တမ်းတခုကဘယ်မှာတွားကောက်လဲဆိုတော့သူတို့ရဲ့အဲနာမည်အကြီးဆုံးတက်သူတခုမှတွားကောက်တယ်။တွားကောက်ပြီးတော့လူငယ်တွေတောက်ကျောင်းတောင်းတဲ့ကျောင်းသားတွေအတွက်အကြီးဆုံးအန်ဂျယ်တွေပေါ့နော်။အကြီးဆုံးအန်ဂျယ်တွေကဘာတွေလဲဆိုတော့အဲ့ဒီဟာကိုသူကျောင်းသူကျောင်းသားတွေအမြင်ကိုမြင်တဲ့အခါကျတော့အဲ့မှာကျောင်းသူလေးတယောက်ပြောတဲ့ဟာအဲ့ဒီအမြင်မှားထားတဲ့ခက်ခါလေးအဲ့ဒီဂျုံလုံးဂျုံလုံးပြန်ပြန်ပြောပြတယ်။အဲ့ဒါဘာလဲဆိုတော့သူကဘယ်လိုပြောလဲဆိုတော့
တခြားလူတွေကတော့ပုံမှားပေါ့နော်ဘာမှထူးထူးခြားခြားမဟုတ်ပါဘူးသူတို့ဖြေတာတွေကတော့ဟိုထူးထူးဟိုပါအားဟုတ်စရာဘာမှမပါဒါနဲ့ဒီ main clear ဘယ်လိုပြောလဲဆိုတော့အခုတဲ့ဟိုလူကြီးတွေဘိုင်းကပေါ့နော်အားလုံးဒီလူမှုရေးစိတ်ဝင်စားတဲ့ဘိုင်းကဆိုလို့ရှိရင်လူငယ်တွေဟာအမှုရေးစေဝါကိစ္စနော်ဟိုအတော့ဆာကိစ္စနော်ပြီးတော့လင်းကိစ္စအဲ့ဒီဟာတွေမှာသူတို့တဲ့အန်တီသိများတယ်ဆိုပြီးတော့အဲ့ဒီဟာတွေထပ်တလဲလဲပြောကြတယ်တကယ်အကြီးဆုံးဖြစ်အန်တီရောမမြင်ကြဘူးလေအဲ့ဒီအကြီးဆုံးမှာအန်တီကပါလဲဆိုတော့ပိုက်ဆံမယ်လူငယ်တွေပျက်စီးတာပေါ့နော်ဒီចောင်းသူတက်ကူဆိုចောင်းသူចောင်းသားတွေကဒီတက်ကူဆိုမှာရှိစဉ်ကိုစပြီးပျက်စီးတာပိုက်ဆံမယ်တဲ့ဘာလို့ဆိုတက်ကူဆိုမှာသူတို့ဟိုစောင်းဝဲမပြီးသေးဘူးတက်ကူဆိုကဘွဲမရသေးဘူးဘွေးမရသေးတဲ့အချိန်မှာကိုတချို့အဲလုပ်ငန်းဟိုကုမ္ပဏီကြီးတွေကလာပြီးတော့အတော်ဆုံးចောင်းသားတွေကိုဆွဲတာပေါ့နော်ဘွေးရပြီးလို့ရှင်အောင်ပြီးလို့ရှင်တို့ရဲ့ကုမ္ပဏီမှာလာအလုပ်လုပ်ဖို့တို့အဖွဲ့အစည်းမျိုးကိုဟိုဝင်ဖို့အဲ့ဒါတွေကလာပြီးတော့ဆွဲဆောင်နေဆိုင်ပိုက်ဆံနဲ့ဆွဲဆောင်တာတဲ့ပိုက်ဆံနဲ့ဆွဲဆောင်နေဆိုင်လာကဘလောက်ပေးမယ်အင်တလုံးပေးမယ်ကားတစင်းပေးမယ်ဘာစားဖြစ်စားဖြစ်ပေါ့နော်အဲ့ဒီအန်ဒီကိုမမြင်ကြဘူးဆိုပြောတော့အဲ့တော့အန်ဒီမှတ်ထားတယ်အဲ့ဒါတော်တော်မှန်နေနော်ဒီဟိုလူတိုင်းလူတိုင်းဟာရုပ်ပိုင်းဆိုင်ရာအရာလုံခြုံမှုရှိကျင်တာပဲမေရိုလည်းရှိကျင်တာပဲအန်တီရိုလည်းရှိကျင်တာပဲအန်တီရိုပြည်သူတွေကိုလည်းရှိစေကျင်တာပဲဒါပေမဲ့အရန်ကိုပိုက်ဆံတော့လိုက်လို့ရှိလို့ရှိရင်ဒါအန်တီရယ်ဆိုတာတချို့ကမမြင်ကြဘူးဒီဟာဟိုပညာရှိလို့မြင်ကြတယ်ဒါလက်တွေ့ကြတယ်ပေါ့ပိုက်ဆံမရှိရင်ဘာလုပ်နိုင်မှာလဲဒါအမှလို့စီးပွားရေးကိုပဲဦးစားပေးရမယ်နိုင်ငံရေးကဘာလုပ်ရမှာတကယ်တော့နိုင်ငံရေးအခြေအနေမကောင်းစီးပွားရေးအခြေအနေမကောင်းနိုင်ဘူးဆိုတာကိုဟိုသိပြီးတော့စဉ်းစားမိဖို့မရဘူးပေါ့နော်အဲ့တော့အဲ့ဒီဟာကိုကိုစားစင်ကဘယ်လိုဖြောင်းရလဲဘယ်လိုချွတ်လဲဟိုအရန်တော့သိမပြောရဲဘူးမှန်တယ်ပေါ့ဒါပေမဲ့ဟိုသူတို့တော့နည်းနည်းတော့ပြောပြရတယ်ဟိုပတ်စံအရေးကြီးတာတော့မှန်တယ်ဒါပေမဲ့ကို၃ရက်လောက်ရုံဟိုပတ်စံကရန်ဟိုဒီကာလကြီးဖြစ်သွားပြီခုနလားတော့ဘာလုံးမလို့ပဲဘာတပြားမှလည်းမရအဲ့ဆိုဘာတွေလုပ်ကြမလဲဘာတွေစားရမလဲဘယ်လိုရက်ကြည့်ကြမလဲအဲ့တော့အရင်ကရှာခဲ့တဲ့ဟာတွေကိုအခုပြန်သုံးရဟုတ်ပြီအခုလောလောဆယ်ကပါလေအဲ့ပစံမရှိရင်ညနေညနေကျရင်တို့ရန်နေတာဖြစ်လာကြတယ်ဒီပစံကြောက်ပဲအခုနောက်ပိုင်းဆိုရင်ဘယ်လောက်တော့ဆိုးလာလဲဆိုတော့ဟိုလင်ခွဲမရခွဲတွေပါကျွန်တော်တို့ကဂျုံလာဒီကြားထဲမှာဆိုတဲ့ခါကျတော့ခုနကအဲ့ဒီပစံဆိုတာတို့ PC မှုရောက်သွားတာအဲ့တော့ကျွန်တော်တို့ဘာပြန်လုပ်ပြရလဲဆိုတော့တစ်ဖက်မှာအလုပ်ဆိုတော့ပြန်ဖန်တီးပြရတယ်တကယ်ချင်းနေတယ်သူတို့ရဲ့ဒီလိုအခက်ခဲတွေကြားထဲမှာကျွန်တော်ရှင်းပြတယ်ကျွန်တော်တို့ဒီ9လ8လကျွန်တော်ထောင်ထဲမှာရောက်နေဘူးလို့လို့ကျွန်တော်တို့17နှစ်ကျော်ထောင်ထဲနေကြရတယ်ရောက်တဲ့နေရအခု9လလောက်ကတော့ကျွန်တော်တို့တွေသိပ်ရင်းကြီးတော့ဒါကြောင့်သူတို့အဲ့လိုပြောရင်သူကြိုက်မှာပေါ့ဆိုတော့ကျွန်တော်ကဘာလုပ်ပြရလဲဆိုတော့ဟိုတခြားအလုပ်တစ်ခုဖန်တီးပြရတယ်အဲ့အဲ့အလုပ်ကတော့ကိုယ်တို့တော့ကတော့ဂုံပေါ့အလုပ်ဆိုတာဂုံဖြစ်သွားတဲ့အခါကျတော့ပတ်စံကအရေးကြီးတာလားအလုပ်ကအရေးကြီးတာလားဆိုတော့ကျွန်တော်ကပြန်ပြတယ်တို့အဲ့တော့အလုပ်ကိုကျွန်တော်တို့ကနေတိုင်းလုပ်လို့ပြီးနေရတယ်တို့ကျွန်တော်ကူစားကျွန်တော်အဖွဲ့ရလူပြရတယ်ဝိုင်းလုပ်ပြီးကြတယ်အဲ့တော့တို့အလုပ်ကလေးတွေလုပ်တာစိတ်နဲ့နဲ့ငြိမ့်လာရံမဖြစ်တော့ဘူးနောက်ပြီးတော့ပတ်စံကတော့ဘယ်လောက်ကြီးမဟုတ်ဘူးဟိုတနေ့ကိုကျွန်တော်တို့၄-၅တောင်ရှိတောက်ပါအဲ့တော့အဲ့ဒီ၄-၅တောင်ဝင်ဝင်တို့ကိုကျွန်တော်ရှာပေးတယ်အဲ့ဒီလုတ်လုတ်တယ်အဲ့ဒါကတော့ဘယ်ရသွားလဲဆိုတာအွန်လိုင်းရပဲသွားအွန်လိုင်းပေါ်မှာကျွန်တော်တို့ကအခုပြန်ပြီးတော့သူကြော်ညာလေးပြန်လုပ်ပြရဘယ်ဆိုင်ကြော်ညာဘာပစ္စည်းကြော်ညာစားတောက်ဆိုင်ကြော်ညာစသဖြင့်ဒါလေးတွေလုပ်ပြရဆိုတော့အဲ့ဒီနီးနေတော့လောလောဆယ်တော့စီယုံလို့ရတာပေါ့အဲ့တော့ဟိုအဲ့ဒါတော့ကိုစားစံကကိုဗစ်အတွက်ကောအွန်လိုင်းရေးအတွက်ကောနှစ်ခုလုံးလုပ်နေရတာပေါ့နော်ဟိုနာရွေးကောက်ပွဲအွန်လိုင်းရေးအတွက်ကောကိုဗစ်အွန်လိုင်းရေးအတွက်ကောကိုဗစ်အွန်လိုင်းရေးကဂျမားရေးအွန်လိုင်းရေးလည်းပါတယ်စီးပွားရေးအွန်လိုင်းရေးလည်းပါတယ်အဲ့ဒီလိုနိုင်ငံကလည်းအရင်မချမ်းသာသေးတဲ့နိုင်ငံဆိုတော့ပြည်သူတွေကိုအပြည့်အဝတော့ပံ့ပိုးပေးလို့မရဘူးဆိုတော့တတ်နိုင်သမျှတော့ပံ့ပိုးပေးတာပဲတတ်နိုင်ပံ့ပိုးပေးတော့ဒါလူတယောက်နဲ့တယောက်ကတော့တင့်တယောင်ရဲ့မှုချင်းကတော့မတူဘူးပေါ့တချို့ကတော့ဒီလုတ်ပေးသမျှကိုတတ်နိုင်မြလုတ်ပေးနေတယ်ဆိုတော့ဟိုအတိရှိတယ်ပေါ့တချို့ကတော့ဘလောက်လုပ်ပေးလုပ်ပေးနေသေးတယ်လို့ချင်းတဲ့အမြင်လည်းရှိတာပဲဒါကတော့လူသဘာဝပဲအဲ့ဒါတွေကိုလည်းဘယ်လိုမှဒီလိုအမြင်မရှိပါစေနဲ့လို့ပြောလို့လည်းပျောက်သွားတာမဟုတ်ဘူးဒီလိုပဲထပ်တလဲလဲကြိုးစားရတာပဲနောက်ဆုံးကျတော့ကိုယ့်ဘက်ကနေပြီးတော့တတ်နိုင်သမျှစေနာနဲ့လုပ်ပေးဖို့ပဲရှိတယ်အဲ့ဒါကြောင့်မလို့အခုအမှုပညာရှင်တွေအားလုံးပေါ့နော်ဒီနေ့တွေ့တဲ့အမှုပညာရှင်တွေအားလုံးဟာတကယ်တော့ဒီမှာအနေနဲ့တော့ဘယ်လိုမြင်လဲဆိုတော့
ဒီလိုစီးရုံးရေးလုပ်တယ်ဆိုတာဟာနံပါတ်၁ကတော့ရွေးကောက်ပွဲအောင်အောင်မြင်ဖြစ်မြောက်ဖို့အတွက်ဒါကတော့အခုပြောနေတဲ့ဥပညာရှင်တွေက NLD ဘက်ကရည်တည်ပေးတဲ့ဥပညာရှင်တွေဖြစ်တယ်ဒါအောင်လို့ကျေးဇူးတင်တယ်လို့ပြောချင်လို့တွေ့တာသို့တော်လည်းအဓိကအားဖြင့်တော့ဟိုရွေးကောက်ပွဲအောင်အောင်မြင်မြင်ဖြစ်ဖို့ရွေးကောက်ပွဲမှန်မှန်ကန်ကန်ဖြစ်ဖို့အဲ့ဒါနိုင်ငံရဲ့အနာဂတ်အတွက်အင်တာမအရေးကြီးပါတယ်နိုင်ငံရဲ့အနာဂတ်အတွက်အရေးကြီးတယ်ဆိုတာအတွင်းအတွက်လည်းအတွင်းအရာလည်းအရေးကြီးတယ်အပြင်အရာလည်းအရေးကြီးတယ်အတွင်းအရာအရေးကြီးတယ်ဆိုတာနိုင်ငံတည်ငြိမ်မှုအတွက်ရွေးကောက်ပွဲတည်ငြိမ်မှုဆိုတာအင်တာမအရေးကြီးပါတယ်အဲ့ဒါတခုနောက်ပြင်မဆိုတာတချို့နိုင်ငံတွေအရရှင်မြန်မာနိုင်ငံကိုတိတ်အချင်းမကြည့်တဲ့နိုင်ငံတွေရှိတာပေါ့နော်အခုအချိန်မှာဆိုလို့ရှိရင်အာဒါတော့မြန်မာနိုင်ငံတွေမဟုတ်ပါဘူးအင်အားနည်းတဲ့နိုင်ငံတွေမချမ်းသာတဲ့နိုင်ငံတွေမဖွံ့ဖြိုးတဲ့နိုင်ငံလေးတဲ့နိုင်ငံတွေဆိုလို့ရှိရင်အနေနဲ့အချင်းသေးချင်းကြတယ်ပေါ့အချင်းသေးချင်းကြတော့ဒီဟာတွေကိုလည်းကိုကဒီလိုဒီအချိန်ထိဒီခါမှာဒီလိုစိန်ခေါ်မှုတွေကြားရရနေပြီးတော့နိုင်ငံရေးအရာတည်တည်ငြိမ်ငြိမ်နဲ့အောင်မြင်မြင်လုပ်နိုင်တယ်ဆိုတော့ပြနိုင်ခြင်းအားလေကိုယ်နိုင်ငံအတွက်စီယုံကြီးပဲအဲ့တော့ကိုယ်နိုင်ငံအတွက်စီယုံကြီးရတတ်တာနေပြောကိုယ်ဟိုပါတီအတွက်အခုအန်ဒီကပြောနေတာအမျိုးသားဒီမိုကရေစီဘုတ်ချုပ်ဥက္ကဋ္ဌအနေနဲ့ပြောနေတာဆိုတော့ကိုယ်ပါတီအတွက်ကိုပြောရမှာပဲကိုယ်ပါတီအတွက်ကိုပြောရမယ်ဆိုတော့ကိုယ်ပါတီအောင်နိုင်ရေးအတွက်ဟိုဘာမှမပြောကူညီပေးတဲ့အမှုပညာရှင်တွေကိုအင်တာမကျေးဇူးတင်တယ်ပါတီအတွက်လည်းကျေးဇူးတင်တယ်နောက်ပြောဒီပါတီဟာဒီအမျိုးသားဒီမိုကရေစီဖွဲ့ချုပ်ပါတီကနောက်ဆုံးကျတော့ပြည်သူတွေအားကိုးပြီးတော့ထူထောင်ခဲ့တဲ့ပါတီပဲ။ဟိုမအခု2015မှာစပြီးတော့ဟိုအစိုးရလာစားစားခဲ့ရလို့ဟိုပါတီရံပုံတွေကကိုကိုအားလုံးကဖွဲ့ချုပ်ခဲ့ကိုစလေတွေဖွဲ့ချုပ်ဝင်ကြီးတွေပါတွေကဟိုလာကြတယ်အနေပဲဘလောက်ဆိုပြီးပေးရတယ်လေ။တတ်မှတ်ထားတဲ့စီကံချက်အရာပါတီကိုတွင်းပေးရတယ်။တွင်းပေးရတယ်လေ။ဟိုအန်ဒီကအရန်ကုန်ယူတယ်ကိုယ်ဒီလိုပေးနိုင်တဲ့အဆင့်ရှိတာကိုယူတယ်။တချို့ကမပေးချင်တဲ့လူတွေလည်းပါတာပေါ့နော်။ဒါနဲ့အများစုကြီးကတော့ပေးပါတယ်။နောက်ပြီးကိုယူစွာနဲ့ပေးပါတယ်။အဲ့ဒါအတွက်လည်းဒါတကယ်ကိုပြည်သူတွေကနေပေါက်ပွားလာတဲ့ပါတီလို့ကိုပြောနိုင်လို့အတွက်အားအများကြီးကိုယူတယ်။ဒီပါတီကိုလည်းဝိုင်းဝန်းပြီးတော့ထောက်ခံပေးလို့အန်ဒရိုလုချင်တဲ့အလုပ်တွေမပြီးသေးဘူး။ပြီးတဲ့အထိဆိုတာတကယ်စစ်မှန်တဲ့ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုလို့ပြောနိုင်တဲ့အထိတော့တန်းနေကြမြလုချင်တယ်ဒါပုံမလင်းလင်းပြောတာပဲလုချင်တယ်အဖွဲ့ချုပ်ကလည်းလုဖို့လည်းအစဉ်သင်းဖြစ်တယ်ဒီလိုလုနိုင်မှုအတွက်ကူညီပေးတဲ့ဥပညာရှင်တွေအားလုံးကိုအခုဒီ6ယောက်ကနေတဆင့်ကျေးဇူးတင်တယ်လို့ပြောပြစီကိုကနားနေပါတယ်တွက်ပြီးတော့လုထားတာမဟုတ်ဘူးเนาะဒီအဖွဲ့ချုပ်ကနေပြီးဒီလူတွေဒီလူတွေနဲ့တွေးသင်ပါတယ်လို့ဆိုပြီးတော့တင်ပြတဲ့အတိုင်းတွေးတာပါ6ယောက်ပဲဖြစ်ဖြစ်ဟို10ယောက်ပဲဖြစ်ဖြစ်ဘယ်ယောက်ပဲဖြစ်ဖြစ်အားလုံးကိုကျေးဇူးတင်ပါတယ်ဒီကိုရောက်တယ်မကပါဘူးဒီနိုင်ငံတနိုင်ငံလုံးမှာကျမတို့ဟိုကူညီတဲ့ဥပညာရှင်တွေအများကြီးပါပဲဥပညာရှင်တွေအင်အားကြောင့်ရှင်းရနေမှာ NLD အပြတ်တနိုင်နိုင်ပါစေလို့ဆုတောင်းပါတယ်နောက်ပြီးတော့တင်းကျုခါကအခါသမယမှာလည်းအားလုံးအခုဒီကိုရောက်အပြင်ဥပညာရှင်တွေအားလုံးပြည်သူပြည်သားတွေအားလုံးကျမကြပါစေချမ်းသာပြပါစေနှလုံးစိတ်ဝင်အေးချမ်းကြပါစေတာယာဝါပြောညီညွတ်ငြိမ်းချမ်းတဲ့နိုင်ငံတော်ကြီးထူထောင်နိုင်ကြပါစေ